ဒီကြံပန်ရုပ်စိတ်တော်ပန်ရုပ်ဆိုတဲ့စိတ်ကိုဟောလိမ့်မယ်လို့ဒီလိုမောင်းမိပါနဲ့စိတ်ကသူကြည့်ရအကြောင်းဖြစ်ပါစိတ်ကသူကြည့်ရတာဘယ်လိုပုဂ္ဂိုလ်တော့မနေတဲ့ခါကျတော့နာခံတည်ပြီးတဲ့ပုဂ္ဂိုလ်ကိုမှားရပါတယ်စိတ်ကသူကြည့်ရတာနာခံတည်ပြီးတဲ့ပုဂ္ဂိုလ်ဖြစ်ပြီးကြတာနေတော့သူဘယ်နှပတ်တဲ့ဝတ္ထုတွေတော့အများကြီးပဲဘုရားသူစုတည်စိတ်ကြမယ် ဘုရားတနည်းကနေမမလားမမလာတော့ဘုရားသဗ္ဗံသောင်းနတ်တို့ညက်သေးသောင်းတဲ့နတ်တို့သူရင်ချမ်းတဲ့သောင်းတဲ့နတ်တို့ကလာလာသတိပေးကြလာလာသတိပေးကြသူများမတောင်းတာပါနဲ့ဒီကနေ့သူတောင်းတာ ကျေရမင်းသူတောင်းတာ။ဟုတ်။ဒါလည်းပြောကြ။ကျေရမင်းသူ့ကိုပဲတောင်းတာပါ။ဘုရားလာလာပြောနေကြ။သူကပြန်ပြော။တံပိနေစံတံပိအတုံ။တံပိပဟာယဂမိတ။ဒီသုံးမျိုးနဲ့စကားသူကပြော။ဒီကျေရမင်းကလည်းအမိစ္ဆာပါ။မမြဲပါဘူး။သူ့ကိုကြော်လွန်ပြီးကြတယ်ကျုပ်ကဘာမှ ဒီရအောင်တော့ပြောကြည့်တာမဟုတ်ဘူးလေ။ဟုတ်ကဲ့။ဒါရီကမိစ္ဆာတွေ။ဒါရီကဒုက္ခတွေ။မမြဲတဲ့တရားတွေ။ဒါရီကလည်းဆိုလို့ရှိရင်ပယ်ပြီးကြလားချက်ကသွားမှလို့။ဟုတ်ကောက်ဖန့်ပါပြော။ဟုတ်ကဲ့။ဟုတ်ကောက်ဖန့်ပြောတော့သူသားသမီးတွေရှင်မျိုးတွေကလည်းမမန်းတယ်ဒီမှာနားစောင့်နေတာ။ဟုတ်ကဲ့။စောင့်နေကြတော့ဘုရားမြတ်တွေကလည်းဝမ်းကြီးပြောကြ။ ရတယ်ကလေးမြတ်တယ်ကလေးသိပြီးသားတယ်။ဒါလည်းဘုရားဖြစ်တယ်လေလို့မေးတဲ့အခါကျတော့သူကပြည်မြင်ရတာကိုအနာခံတယ်။ပြည်မြင်ရတဲ့ပုဂ္ဂိုလ်ဆိုတော့ရဟန္တာတော်မဖြစ်သေးတော့သူလူရှင်များတော့ရတယ်။တကယ်တော့မင်းလူရှင်ရရတာပဲ။ညီမလူရှင်ရရတာပဲ။နာကြီးရတယ်လူရှင်ကသူရတာပဲ။ဟုတ်ကဲ့မဲ့ဘေးကပြောနေတာတည်းသိ။ကျေးဇူး။ခင်ဗျလူရှင်များရတယ်။ အဲ့ဒါညွှတ်ရမှာ။ဒါကညွှတ်ရမှာဆိုတော့မဟုတ်ဘူးလေဒါတွေကနှစ်တွေပြန်ပြောတယ်။အော်လေဒီမှာတော့မရမကြောက်ဘူး။မကြောက်တော့ဦးကပြန်ပြောတာလေဒီမှာတော့မရကြောက်ဒါတွေကမိစ္ဆာတွေနှစ်တွေပြောတော့ဒါတွေကမင်းတွေတရားတွေဒါတွေကြော်လွန်ပြီးကြတာသူသွားမယ်။သူတိုင်းပြော။အင်း။တိုင်းပြောတော့ နန်းနန်းမှာတော့သမီးညာကြီးကဒါကသူကျောင်းပြောင်းမြောက်ပြောင်းမပြောပါနဲ့။ဟုတ်။ဒါမင်းမင်း။ဟုတ်။ကျောင်းပြောင်းမြောက်ပြောပြီးကြတာဘုရားကြီးကပြောမှာနော်။ဘာနေစားဒီဟာတော့ဒီဟာမမြဲဘူးဒါပေါ်ပြီးကြတာဘုရားမေဆိုတဲ့စကားလုံးတွေကိုသူတို့ကတော့ခေါင်းဆုံးကြောက်ပြောင်းနေတယ်ထင်တာပါလို့။ဟုတ်။အဲ့လိုပြောပြီးကြတာ ဘုရားနေပြုတ်တယ်ညာဒါကတော့ဘုရားမပြောပါနဲ့ဆရာကကြီးကသူကဟုတ်ဘူးငါကဘာများပြောလို့လို့ငါကပြောနေကြရတာပဲတံခိးနေဆံတံပိအတုဟာတံလူပါရကမိတ်တန်းလို့ဒီစကားတွေသုံးတယ်ဒါရေနေကြပဲဒါရေဒုက္ခပဲဒါကျော်လွန်ပြီးသွားမယ်လို့ဆိုတော့ဒါနေတံပြုတ်မဲ့ပြောတဲ့စကားတွေပဲနားမလဲက ဟုတ်ပါရဲ့ဗျာဟုတ်ပါရဲ့ဗျာမဟုတ်ဘူးဒါပြန်ငါကကရမ်းခေါ်ကြပြောနေတဲ့စကားတော့မျိုးမှန်နေငါ့ကိုရောက်ကောင်းတဲ့တောင်းတဲ့မြတ်ဆောင်ကမျိုးမျိုးတော်ဒီသဗ္ဗေသောင်းနဲ့နဲ့တည်တာကိုသူ့ဝေးပြီးကလာသိတာသူရောသူကမလို့ပါနဲ့ဆက်ပြောရင်းမှုစုပေါင်းဆောင်ဘူးဒါကတောင်းတာလေးတော့ဗျာမပြောတာပြည့်စုံရဖြစ်တော့တောင်းတာလားရတယ် ဟုတ်ကြ။ဟုတ်ကဲ့။အဲ့တော့မင်းတို့သူတောင်းတဲ့သူတောင်းတဲ့ဆိုမဲ့လေ။မြင်းကြီးကတရားရှိတဲ့ပုဂ္ဂိုလ်မှာသူတောင်းနေတာ။ဟုတ်ပါဘူး။မင်းတို့ဆောက်ကြရတဲ့ဒီကလေးကမြင်းကြီးဆောက်ကြရခွန်ရတောင်းပြောလိုက်ရေမောလိုက်နဲ့အဲ့ဒီကြံလို့ရတော့သူ့ချာ။ဟုတ်ပါဘူး။အလူရတရားမှာနေ။ဟုတ်ပါဘူး။
အရင်ကဒီလိုဆိုတော့ဘယ်လိုမှဒီပြီးတဲ့ပုဂ္ဂိုလ်များအောင်ဒါသို့ပေါ်ကျင်ပြီးကြတော့ဝယ်ပြီးဒီပြီးကောင်းနေဒီကြက်ကလေးသားရမယ်ဒီကြောင်မျိုးသားရမယ်ဆိုးဆိုးကဘူးလို့သူတို့လုံနေတဲ့ဆန်းရတတ်တိသူတို့တက်တာဆန်းရတယ်ဒါလုံးတဲ့ထုံးဆောင်ရှိဘူးမိမိစ္ဆာတိလားဖြစ်တယ်မိစ္ဆာတိမြင်တယ်ဒီလားဘာလို့ပြောမျိုးရောတော့မရောမဲလို့ချင်းသူတို့မှခံယူဖို့တော့တရားမရှိဘူးဒီလားဖြစ်တယ်ကောအထမတ်ဆောင်နေရာတွေနဲ့နောက်ကူကြီးရောက်သွားတယ်။အဲဒီရောက်တော့ဒီကြရမပြတ်ဘူး။နောက်ကခံကြရအကြောင်းမရှိဘူး။ဘောပါ။ဒီလားအဲဒါဘာသာဝင်ဒီလားဘာသာဝင်ဒီလားနာလာမိတ်ဒီလားဟူကြီးဟာဖြင့်နဲ့အဲဒါကာလမှာဘောကူးသွားများတယ်လည်းမပြတ်ပါဘူး။ဘောကဒီဘောအကြောင်းကျိုးဆက်သွားများဆိုလေဒီလားနေရာမပြတ်ဘူး။အဲ့ဒါနတ်တရားသိတဲ့တွေ့တဲ့ခဏမှာတရားပြေကျွန်တော်တော့စေတောပဏိတိဘုဒ္ဓတတ္တဇာတိပါဠိကျွန်တော်တော့ဒီနေ့ရှိတော့ဘုရားစေတောပဏိတိစိတ်တမ်းတာတဲ့တိုင်ဘုဒ္ဓတတ္တစင်ကြယ်ကြယ်ကျိုးပြတဲ့ဒီဟောတိကြီးဘုရားပြည့်စုံတဲ့ဘုရားပြန်လိုရင်းနဲ့ရလိုက်ပါလားရတယ်ဒီကတော့ဘယ်ကလာတော့မေးတော့မှရဲတဲ့တရားဘုရားဒီဘုရားလည်းမြင်ဘုရားဘဝဘဝသူ့လိုလေးကြာသွားပြီတိရစ္ဆာန်နေကြနော်မြင်ပါလားအဲ့ဒီမြဲနေကြလို့ဆိုတာဆင်းဆင်းဒါနဲ့ဒီမှာပြောပါနဲ့အာဒီနဲ့မဆိုပါနဲ့သဘီတောင်းချောက်ချားတွေမပြောပါနဲ့ဇမင်းညာတွေကပြောတော့ငါ့ကိုဒီကပြောကြနေတဲ့ဟုတ်တယ်လို့တောင်းကြနဲ့မြတ်ကြီးဆောင်နေနတ်ဟုတ်တယ်နေဆောင်နေနတ်တွေကဒါကြည့်ကြတဲ့မှာဒီလားပြေဆိုမှုဒါလိုချင်ရရမယ်ပုဂ္ဂိုလ်ပြန်တယ်လိုချင်တဲ့ဆံမှာလဲစွကြွေးမင်းဟာညာကောင်းဆုံးပဲဒါကူသာတောင်းတာပါလို့သူကပြောတဲ့အခါကျတော့ငါကဒါလားခန္ဓာကြီးခန္ဓာကြီးအနိစ္စကြီးမမြဲတယ်မြင်တာကြော်ပြီးတော့မြဲတဲ့နေတာသွားတော့မယ်ဒါမှယူမယ်ငါ့ကိုစိတ်ထားကြည့်လို့ပြန်ပြောတာကိုမြင်နေတယ်ဟုတ်လားကလေးညာကြရပါတဲ့အဲ့တော့ဘယ်တဲ့ဒီမှာငါကောင်ချက်ချက်ပြောတယ်လို့မမှတ်ပါဘူးငါတို့ချင်းကဘုရားဘယ်လိုလဲမင်းဆက်ကြည့်လို့ရမကန်တို့ရင်းမကန်ရငါတို့ကဘာမှသိမရဘူးဘယ်ကကြမ်းကြကြဘာမှမရှိပါဘူးအသက်ရှင်နေသူကလုံးကုန်ကျဲ့လွန့်ပြောတယ်ဘယ်တော့မလူမာကြောင့်ဒီတိုင်းသမီးတွေကမကြားပါဘူးဒီကတော့ကောင်းလို့များလုပ်ထပါလားဆရာဆရာဆရာကွယ်သူတို့ဆုံးမှာပါအောင်ဒီကိုယ်လုံးကျင်လာရဘယ်လိုအထုတ်ရမလဲအထုတ်ကျင်ရပြေစပါဘူးမတောင်းနေတာဆရာမတောင်းတော့တာကြတော့ဘိုးတဲ့ဒီတော့ဝါရံသမန္တမဟုတ်တဲ့ဆရာဘုံမကိုယ်ကမရှိဘူးလားဆရာအဲ့ဒါကိုဘယ်လိုဖြစ်ဖြစ်မပြောင်းရင်ကြည်နေတဲ့အလုပ်ကိုဖမ်းအရင်ကတော့လည်းကိုယ်ကနောက်ချက်တွေကိုဖြတ်တတ်တဲ့ဉာဏ်ရှိတော့ကြောင့်ဘုရားကအခဏခေါ်လာတယ်တကယ်အာမေတကယ်ဆန်းနိုင်တဲ့ဆိုတော့ကြီးပဲဒီလိုရင်ကြည်ကြည်နေပါလေဟုတ်ပါဘူးသမဏတော်ကမဖောင့်ပြန်သစ္စာလေးပါသိဘုရားမလို့ဆိုဆိုနေဘူးပြည်လာတဲ့ကိုယ်တော်ကြီးဟုတ်ပါဘူးအဲ့ဒီလိုဘုရားပေါ်၌ဘုရားသာရစာရရဆိုဘုရားသာရဆိုတဲ့ဆရာကဘယ်လိုဖြစ်လို့မှမရဘဲနဲ့မပြတ်ခဲနဲ့ကိုယ်ယုံကြည်မှုမရနေတာကိုဆိုတယ်ဟုတ်ပါဘူးယုံကြည်မှုမရတာကိုဆိုပါတယ်လို့မှတ်ထားမယ်ဟုတ်ပါဘူးအဲ့လိုမရတာတော့မှတ်ထားကြသောတာပန်ဒီကမှမရဟုတ်ပါဘူးနော်ဒါကြောင့်သောတာပန်မတည်မှမရဘူးညကဒီဓမ္မတွေကိုဆိုရမှာလေဆိုရမှာအဲ့လိုဆိုတော့တရကြဝိဝါဒတွေကကြောက်နေသူနဲ့တူပဲလိုက်လိုက်ဗယ်ရီလိုက်တယ်ဆိုတော့အဲ့ဒါမှမှတ်တာမကြည့်ဘူးကြောက်တယ်ဆရာကြောက်တယ်ပြေချာမကြောက်တယ်မာမရင်ကြောက်တယ်ဟိန္ဒူကြောက်တယ်နတ်ကကြောက်တယ်ဒါရောဘာကြောင့်လဲလားမသိရဘူးနည်းနည်းတော့သိရမှရှိသေးဘူးတော့မသိသေးဘူးဆရာရှင်းမှာဆရာဒါဖြင့်တော့ကမသိသေးကာလပတ်လို့ကိုယ်မှချင်းဒီဘဘုရားပါဟုတ်ကဲ့နောက်ဘဝပြိဿံဖြစ်ဘူးဆိုရရပါဘုရားနောက်ဘဝကျတော့ရှင်ဒိဋ္ဌိရသွားတော့မှာဘုရားဒီဘဝတော့ဓမ္မဒိဋ္ဌိနောက်ဘဝမိစ္ဆာဒိဋ္ဌိဘုရား
်ပါအဲ့တော့မိစ္ဆာဝိဟိဘက်ကိုမဖြစ်စေတရားဖြစ်စေမတရားဖြစ်စေကြုံသွားရတယ်ချင်းဇမတိဆိုရောက်ဘလုံးမရှိဘူးအပေါ်မှာမိစ္ဆာဖြစ်နေတယ်တယ်လမ်းရှိသေးရဲ့အဲ့ဒီကကံတဲ့ဒိဋ္ဌံမုံတက်တယ်ဒိဋ္ဌံမုံတက်ကြတဲ့ဒိဋ္ဌံတို့ကနိုင်ငံသားဖြစ်ပြန်တော့ဗာဏိဝရကံကြီးရောပြည့်စုံချိုက်ပြန်အဖို့ဖြစ်ပြန်ကြနိုင်ငံသားဒိဋ္ဌံနဲ့အဲ့ဒါကြောင့်မင်းမြတ်ရထားတဲ့ဘုရားလေးကိုဓမ္မတိဉာဏ်လုပ်တဲ့မျိုးကိုဆရာဘုန်းကြီးကပေးထားဖို့ပဲပေါ့ဒီလိုရမပြောင်းအောင်လာတော့ဖြင့်ဘုရားနဲ့ဒီမှာမပြောင်းမြမလို့ရှိရင်လည်းသဒ္ဒံဒီရက္ခာရီပြလိုက်တော့ဒိဋ္ဌိက60နဲ့ခုရှိတယ်။ဒါကတက္ကရာရီပြောတယ်ဘောရဲ့အကျိုးပါတယ်။ဆရာအမအားရှိတယ်ဘောပါ။60ခုလုံးပြောနေအောင်လို့တက္ကရာရီကရေကောင်းမြေကိုတက္ကရာသဒ္ဒရာရီအုသေရာရီမရာဝတ္ထုပါဒိဋ္ဌိဟုတ်လား။အန္တနာမိကဒိဋ္ဌိဒိဋ္ဌိ60ပါတယ်ဆိုတာ။ရှိရင်ရှင်ညာကလည်းရေကောင်းမြေကတက္ကရာရီဒုက္ခကိုကိုကြီးကငါ့ကောင်ငါ့ဟာငါ့ဥစ္စာချင်းနေတဲ့အတွားတက်ကြရည်။အဲ့ဒါကြလုံးကြိုးလို့ရှင်ကုန်ပြီ။ရင်းနေဘုရား။ဒါဖြင့်ရေကြီးလုံးပါပါလိမ့်မလို့နဲ့မေးရတာသောတာပန်တရားလုံးမှာတက်ကြရည်ပြုတ်။တက်ကြရည်ပြုတ်မှတဲ့နောက်အမေမားဖေမားနဲ့တွေ့ကြတာဘုံမားတော့။ဘုရားကအန်ခန္ဓာဘဝရည်နေတယ်ဆက်အောင်မ။ဒီလိုဆို။အဲတော့ဘာမင်းမဟုတ်ပါဘူးတချို့ကဘဝနဲ့ပြီးပါလေချို့ဘဝလုံးဝနဲ့ပြီးပါလေငါအလုံးချင်းနဲ့တော့ရပါမှာခန္ဓာဘဝအဲ့တော့ဘုဒီကမှာကြောင့်တော့ဘုရားကဆရာတော်ကြီးနောက်ဘဝကြာလာတော့ဖွေတော်မူဘဝကောင်းပြီမဖြစ်လို့ဆိုတော့မြောက်လေးမျိုးတို့ဘုရားကမိကမြင်ရင်ဘဝမင်းတို့ခဏခဏပြောနေတာမင်းတို့မြင်ရင်ဟုတ်သူတွေကလည်းတော့ခေါင်းရည်ကြီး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 သင်္ခါရရဲ့လောက်ကိုရန်လောက်သာတမန်သင်္ခါရရဲ့လောက်ကတော့ဘုရားတော်ကြာကြတော့ညီမေမိဘရဲ့နတ်ရှင်နတ်ရှိဖို့လိုပါလေရှိသေးတယ်ရှိဖို့ရှိပါလားအဲ့တော့မဟုတ်ဘူးဒီနေ့ကြာတော့ဘုရားအဖြစ်ခံနိုင်မှမလားလို့မေးတော့ကြောက်တာတော့မကြိုက်ဘူးကြောက်ပါဘူးကြောက်ပါဘူးရပါဘူးမကြောက်ရင်လည်းရုပ်မျိုးရရင်တော့ဖြစ်နေတာကြီးပါဘုရားတကယ်လို့မပြောရင်ပြရပါဘူးရှင်းနိုင်တဲ့သဘောလေးအားတဲ့ဆရာမကအတင်းကျပ်ဆုံးမနေတယ်ဆိုလို့ရှိရင်လည်းမင်းတို့ဩတကယ်ဆိုရင်လည်းတကယ်ပြောနေတာကိုဆိုတော့လည်းမှတ်ရမှာပါဟုတ်ပါဘူးအဲ့တော့ဘာမှသိကြဘူးပြောတော့မတော့ပြောရပါမင်းတဲ့ကိုဆိုရင်မှားရပါဘူးအောက်တံတရာဟုတ်တော့ဘူးပါဟုတ်ပါဘူးချက်ပါလားချက်ပါလားမင်းလာရအောင်ရုပ်ရှင်ကြရပါလေနတ်တွေကတောင်းမှန်တာတော့မလိုဘူးကွာဒါတွေနိစ္စဒါတွေမင်းရတယ်ဒါတွေကြောင့်မှန်းတယ်ဘုရားမြေပြောင်းအဲ့ဒီပြောင်းနေတဲ့အချိန်မျိုးရှိအောင်ဘုရားထာဟုတ်ပါဘူးအဲ့ဒါကဒီနည်းနဲ့ဟောတဲ့တရားဟာဟောတော့တိမ်မှစောင်းတိမ်နေတဲ့စောင်းနေတဲ့အချိန်မျိုးကိုတကယ်လို့အယုံကြီးပြောတာပဲဆိုတော့ဘောလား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 ဒီရောက်မှာတော့ကန်ရှာတော့မိတ်ဆွေတင်ကန်းဘူးဒါလေးကမှန်ချက်ချင်းရိုးရည်အတွေ့ရှာနေပါဟုတ်လားဒီလိုနေရတာဒီချင်းနဲ့ဒီကကနာဥပါဒံကံဒီလိုမှာဟုတ်ပါဘူးအဲ့တော့ခိုင်းလို့ရှင်းမထားပါနဲ့ခဏကဘောဥတော်မပြတ်တဲ့ဒီလားကညာဘုရားကဘုရားရှိတဲ့နေဝေရနဲ့ရောက်သွားတော့မပြည့်တဲ့တရားရှိနေလို့ရှင်အဲ့ဒါတော့ဘာမှမပြည့်တဲ့တရားပါဘုရားဘုရားမြတ်ရဏ29ဘဝရောတိတ်ခါဘုရှိတယ်။ဒီမှာကံကြအတိုင်းကြီးသွားဖြင့်သိတာလို့ကြားတယ်ဟမ်ဘုရားရှင်ဒီနေ့ဒီနေ့ကံကြီးသွားဖြစ်တယ်ဆိုတော့ဟင်းဉာဏ်ကနေတာကိုမှအမြင်ဟုတ်တယ်ဘုရားအဲ့ဒါဉာဏ်လည်းလို့ရင်ဟုတ်ဘူးငြဲရတယ်လို့ရမဟုတ်ဘူးငြဲရလို့ရတဘောပါငြဲရပါဘူးငြဲရတယ်ငြဲ
လည်းကမြဲဆိုတဲ့ဥစ္စာကဒိဋ္ဌိကျုပ်မှမြဲတရားတော်ဘယ်နဲ့နဲ့ဆရာစီတန်ယူအောင်တပတ်ခါလေးယူအောင်မှာဘုရားကဆက်တန်တရားလေးယူနေရပါလိမ့်မလို့မေးမှန်းဖြေကြဘုရားကလည်းလည်းမြဲလို့ယူရတာဆိုတာတော့သိချတော့ပါပြီတရားပါဘုရားဒါကဘုရားစိတ်ကပြေကြဓမ္မရဲ့နယ်ပဲတဲ့သူတူရကပထမကသူကရေချအတွန်းတောင်ကိုပြောလိုက်ခင်ဗျာသူကဒါလို့ပေါ်ကံပြီးကဲဒီကာလဝဲဒီကာလဆက်ပြဲမင်းကဒီကွာမဟုတ်ဘူးဘယ်လိုလဲဆိုရင်လည်းမဖြစ်ဘူးယုံကဒီယုံနဲ့ကလားဗျာခင်ဗျာဒါနဲ့တော့တရားဝင်6ပါးရှိတယ်သောခါရဝါဒါမသံဃိရှိသောအကလကျောဤပတိသောဥပါနေသောပစ္စံဝိဒဘဝိနုရှိအဲ့ဒီ6ပါးရှိတဲ့အနက်ကလည်း6ပါးကြောင့်ဘုရားဘာသာတို့ဘဝဒီကလာဘုခုကွာဆိုကြကံတွေ့ကြမှာဟုတ်တယ်ဒီလိုကြီးရအဲ့ဒီယုံကြည်တဲ့ခရာပြားကြောင့်ဘုရားဆောက်ကြည့်ထားဆောက်ကြည့်ထားလို့6တရားမှားတာလည်းမဲတော့မဟုတ်ဘူးလေသင်္ခုတုတ်တည်နေတဲ့ကြသူတို့ကမြဲတယ်မခံနိုင်ဘူးနဲ့မြဲပါဘူးကျမ်းစုံပါဘုရား။ဒါကဒိဋ္ဌိကမြင်လိုက်ဆိုတာဖြင့်ယနေ့ကသူတတ်ထုတ်ချမှတ်ရမယ်။ဟုတ်ပါဘူး။ဒိဋ္ဌိမလို့နေရင်ဒီလားမမြဲဘူး။မမြဲလို့ရင်ဖြင့်တန်းတာကဘာပြည့်တော့မပြည့်ဘူး။မပြည့်နိုင်တော့တန်ထုတ်ချတယ်လို့ပြော။မဆန်းနိုင်ရစိုးရတာ။အဲ့ဒါကိုဆရာတွေကရင်းမှုတွေ့ရချင်တော့တန်းနေနေပြောလာတော့မှာ။ဩဒီလမြင်ဒီလမြင်ဆိုတာကလည်းဝိရိယတိုင်းကမြဲကြီးရမဟုတ်ပါလားချက်တော့ဒါနဲ့ဒီလမြင်ပါလေဘာကြောင့်လဲကိုယ်ကမိသားမမတော့ပဲဘုရားမမကိုယ်ရဲ့ဘုရားမမတော့ဟဲ့ဘုရားလည်းပြောနေတာဒိဋ္ဌိမျိုးတွေမြဲသေးဒါကလို့ရဲ့ဆရာရှင်းလားဆရာဘာတော့ကွာဒိဋ္ဌိမျိုးတွေဒီလမြင်တာမမြဲဘူးဆိုတော့အဲ့ဒီကမကဖြားလိုက်တော့မှတရားပါမြဲပါဘုရားတရားပါဒီကမကဖြားလိုက်တော့မှတရားပါမြဲပါဘုရားတရားပါမြဲသွားတယ်ဆိုတော့မှဩဒါဖြင့်ဒီလနဲ့ဒီလိုရှင်းနေတဲ့အလုံးနဲ့တို့ဘုရားကိုဒီကထားမှာပါလိမ့်မလို့မြဲတဲ့အခါကျတော့မှရုပ်ရှင်ချုပ်တဲ့ဥပဒနာလို့အရှိထားတယ်ဘောရားသူအောင်မြင်မှတရားမြင်တယ်တရားပါဘုရားမထေရ်ဘုရားရှင်မှာပါဘုရားဘုရားမထေရ်ဘုရားရှင်ဖြစ်တယ်ဘုရားဘုရားဒီကနေ့ကငန်းကြီးပေါ့တန်ခါးမှာခီးတော်လို့ရှင်ဖြစ်ဒီကမြဲပြီးတဲ့ခါကျတော့မှန်းကြီးပေါ့သွားလို့ရတယ်ဘုရားဒါကဘုရားလူဆိုင်နိုင်နေကြတယ်ဆရာတော်ကဆိုင်နိုင်နေကြညာတော်ကသူမှားပဲလားဘုရားပဲလားဘုရားဆိုတော့ပဲလားလို့ကောင်းလားငန်းကြီးထားလို့မဖြစ်သေးတဲ့အချိန်ကြီးရောက်ရောက်ဘူးရောက်ပါဘူးငန်းကြီးထားလို့မဖြစ်သေးတဲ့အချိန်ကြီးရောက်ပြီနေတော့ဒါတို့ဘာချွင်းကြီးရှိလို့ပါလဲမလို့ဆိုတာပေါ်သွားပေါ်ပါဘူးမတ်တီလာမရှိသေးဘူးပေါ်ပါဘူးပေါ်လာပါပေါ်ပါဘူးမတ်တီလာမရှိသေးဘူးငန်းကြီးကမရှိသေးတော့ဘူးကာစီမှန်နေတယ်မတ်တီလာမရှိလို့ချင်းကံစီမှန်တယ်။တမန်ပါ။မတ်တည်လိုက်ချင်းကံကနောက်ဆုံးပါ။မတ်ကကံချက်တာကိုပေါ့။တမန်ပါ။မော်ရုံးလား။ပေါ်ပါဘူး။မတ်ကကံချက်လိုက်တော့ကံကတတိချက်ချင်းပြစ်ချလို့ရသေးရဲ့။မရပါဘူး။ဒါကိန်းနဲ့မတ်ကကံကိုနိုင်ငံမတ်ပဲ။တမန်ပါ။ဘယ်လိုညောင်းလို့ကြလဲ။မရပါဘူး။မတ်ပဲဆိုတော့ဒီမတ်ကတော့ဘယ်လိုရောဒီညောင်းလို့ဖြစ်ပါလိမ့်မလို့ဆိုတော့ဒိဋ္ဌိတောက်ပြီးလို့လုပ်နေဟုတ်လားဟုတ်ပါဘူးဒီမကားရဲ့နိုင်တဲ့မက်တယ်ဖြင့်ဟုတ်အဲ့ဒါကြောင့်ဟောဆက်လိုက်တာကနေကံရတာကိုယ့်ကိုယ်ကစဉ်းချနေတော့သူများတို့အသာချကိုယ်စိတ်ချတယ်လို့ဖြေထားပေါ်လာတော့ဟုတ်ပါဘူးထိုင်နေရတာဟုတ်ကဆရာကတော့ခံနေနေကြတာပဲသူကလည်းမတူလားမရှိသေးဘူး။ဘဝမတူလားမရှိသေးဆိုလို့ရှိရင်။လားမတူကြဘူး။
ဖြစ်ချင်လို့ဖြစ်ကြအောင်ပါပဲသူဘယ်ကောင်းတော့မှာကွာသိပါဘူးကောင်းနေရတယ်ဘာသာမဖြစ်ချင်လို့ဖြစ်အောင်လဲဆိုတော့ကောင်းနေရတာဘာသာပါဗျာအဲ့တော့ဘာကြောင့်လဲဆိုတော့မှဒိဋ္ဌိမပြောကြတော့မက်တရားမရှိဘူးသိပါဘူးဒီတော့ဒါရချင်းတို့ဆိုတာဒါတော့ဘက်ကမှလည်းကောတဏ္ဍာန်ချင်းမလို့ပါဘူးကွာမင်းအဲ့ဒါညမြန်မာလားကွာမလိုက်တဲ့အခါကျတော့ဟိုဒီနေ့မပြောသေးလို့ရှင်ကမင်းလည်းကြည့်ကြရဲအပရိဒါကနာလူကြီးမှမရပဲကျေတော့ဟုတ်လားပါပါတယ်ဆန္ဒရရှိတယ်ဌာနဝိညာဉ်ဝိညာဉ်ကြောသေးတော့ကိုမြတ်ကကံကုန်မဖြတ်နိုင်သေးတဲ့ပုဂ္ဂိုလ်တယောက်ပါချင်းသွားရတဲ့ဒီရရတဲ့ဒီဟွန်ချစ်စီအမားလေးမြဲသေးဘူးဆိုတော့မှန်ပါဘူးဒါကြောင့်ဒီတိုင်းမင်းကမစားကြပါနဲ့နေရရောနေရရောမစားနဲ့ကွာဟောတိုးလေးရောမျိုးဝင်ဆိုအပ်တဲ့ကြီးလာကြည့်ရစီနေရတဲ့ညလုံးမှာအပေါ်ပေါ်ပဲအစရှိနေတဲ့ကြာတူခိုးဖို့မလိုပါဘူးဘူးခိုးမလိုပါဘူးဘုရားတင်းကြချမ်းတယ်ဒါတူခိုးဖို့မလိုပါဘူးဘုရင်ခွဲခဲ့နေတာဟုတ်တယ်မလားဟုတ်တယ်ဟဲ့တော့အခုမင်းကြီးတစ်ချောင်းလေးကိုအမတော်မကြည့်ပါနဲ့ဟုတ်လားကျောင်းပါတယ်ဒီနေ့ဆုံးကအလကားပါအလကားပါအဲအခုကားလေးရှင်နေစိတ်လေးရွှေလေးဝတ်နေတယ်လောကကြီးထဲမှာဟိုတော်ပါပြီဆိုလို့ပြောခံတယ်ဟာမသိရရတော်ပါပြီလည်းပြောနေတယ်သူဆုံးနေတာနားနာရအောင်ကျောင်းတော်ပါတယ်ဘုရားမသိရဆုံးနေတာဘုရားကျောင်းရှင်နေတာရှင်နေတာဘုရားဟိုသူပြလိုက်တာရှင်ရှင်ရှေ့ဘယ်လိုလဲမြတ်ဘုရား။ရှားပေါင်းနေပြီ။သမုဒိယကိုချင်မ။အဲ။ရှိုးကောမရည်ရမြင်မှသာနဲ့လောရကလည်းမြင်မှာဘူး။မှန်ပါပြီ။နည်းမြတ်လာမရှိသေးဘူး။မှန်ပါပြီ။အဲ့တော့မြတ်လာမရှိသေးရဲ့ရှင်ဘယ်ဟာလဲပြောမှုလဲ။တရားလဲပြောမှု။ပြန်ပါမယ်။တန်ခါလဲပြောမှု။ဘုရားခေချဘုန်းကြီးကိုင်းဒီရောင်ကြီးဆရာဝေကိုပါနေတယ်မတရားမရှိသေးသဘောပါသဘောပါဒါကနဲ့ဒါကိုပြောင်းနေပါလေဆိုတော့မတရားမရှိဘူးမတရားမရှိလို့ကျန်ကြရဲ့ဒိဋ္ဌိကလည်းပေါ့လားကွာပါပါငါဒိဋ္ဌိရှိလို့ရှင်ဒိဋ္ဌိကအငြင်းမျိုးစီဆိုတော့ဟာတို့ကမြတ်စာလို့မတော်ဘူးသူဆရာဘုန်းကြီးပြောရကွာတတိယမှာဒိဋ္ဌိကလားအခုထိုင်နေတဲ့ညာတော့လေကိုငင်းကကိုမြတ်ကြကြဟုတ်လားကိုမြတ်ပါပူဇော်ရှိတယ်သူပြောတာလည်းမလိုနဲ့ရှင်မောင်ပူဇော်ရှိတယ်ဟိုပူဇော်ရှိတယ်ကြီးပြောကြရှင်မောင်ဟုတ်လားမှန်ပါဆရာကလည်းဘုရားပါပူဇော်ရှိတယ်မယုံဘူးတော့ကူးရရှိတယ်ဘာဖြစ်လို့လဲမြတ်တော့မှာတဘောပါဘောပါအဲ့ဒီတော့ဒီတော့ကိပြောတဲ့ဆရာမသိတဲ့သူရှင်မောင်ကဟာရိုက်တာလည်းနာပြီသူဒီနေရတဲ့ကျမတို့ကလည်းမြေပေါ်ကငုံပြေနေကြတာဒီဟာဒီမင်းအားလို့တော့ပြောရတာဟုတ်ကဲ့ပါပါဒီမင်းအားလို့တော့ဖြင့်ပါပါဘာလည်းမသိလို့ကျုပ်ကတော့ကိုယ်တရားကိုချင်းတယ်မသိရဘူးကွာအဲ့ဒီနေရာကိုဟောအားပေးတယ်ကျမဆောတော့ငရားလို့ရံကြဘူးဘယ်အားလို့ရံကြတယ်ငယ်ငယ်လေးမကြမ်းတယ်လို့လို့ရှင်းရတယ်ဒီမင်းအားလို့ကြတော့ဘာလို့မသိလို့ပြောတာကိုယ်ကလည်းလိုသေးတယ်ပါပါဘုဟုတရှိကတော့ပြုံးပြီးလက္ခဏာရှိသေးတယ်ရှိပါရဲ့အဲဆင်းရဲမြင့်မြင့်ပြောနေတဲ့တရားပဲဆိုတာသိတဲ့သူပြန်လဲ၆ပြောင်းနေတာပေါ့ဟုတ်ပါဘူးယုံကြည်လားဟုတ်ပါဘူးဒါကလည်းဘုရားဘုရားရှိကြုံလို့သစ္စာကလောကုတ်ချော်တဲ့အမှားတော့ပြုံးနေတယ်ဟုတ်ပါဘူးကိုယ်ဟုတ်တရားဟုတ်ပါဘူးရှင်ဘာဘုရားရှိတယ်ရှင်သူရှင်လို့ရှင်ပေးကြလို့ရှင်ကမ်းလို့ပေးဖို့ပါကံွက်တဲ့ကြည့်ရင်ပြန်တော့သိကြရတာပဲ။ဘာသူလည်းမသိလို့ပြောချင်တာပဲ။ငါကပူဇော်ရှိလို့ရရဲ့ဆုံးမဖြတ်တာ။ခဏမတ်တရားမပြောသေးရင်လေ။ဘုရားရှင်ကဘုရားကသိတဲ့သူကတောင်းကြမှာပေါ့။ဘုရားတော့ပါကြ။ဘုရားပါ။ဒီညပြောတဲ့ဥစ္စာအရင်ပြောနေတာပါလား။အရင်ကပြောနေတဲ့စကားဖြစ်လေတော့ကြောင့်အများနဲ့မင်းတို့မရတဲ့စကားပါလားအများကြီးရောင်ကြရတော့အတော့မဟုတ်သေးပါလားဆိုတော့ပေါ်လာပေါ်ပါဗျာမပေါ်ဘူးဗျာပေါ်ပါဗျာတောင်းရေးကြည့်ရဲ့လို့ရေးကြည့်ပါအဲ့တော့သိတဲ့ဒီကောလူဆုံးမ
သူသားကိုနေတယ်ဘုံဆုံးကမင်းကဖားပြီးသူကမကြိုက်ဘူးလားနောက်တော့မဟုတ်ဘူးလေငါနဲ့တည်းကဒီလိုပြောလို့ငါကဒါကြီးနှိမ့်ဆက်လေးဒါကြီးမမြဲဘူးဒါကြီးကျော်မင်းကငါသွားမယ်လို့ငါကပြောတာဟမ်ငါ့ကိုသိကြပြီးတော့ဆက်တယ်ပြောပေါ့လေဒါကြီးတက်တော့ရောက်ပါဘူးဘုရားကိုဘုရားကားဖြစ်ဖြစ်မရမရှာနဲ့ယဉ်ကျေးတော်ကြီးတရားလို့တကုံမဲ့၆ပါးကိုမလို့မရှာဘဲနဲ့ဉာဏ်ကြီးနေတယ်ပြ။တဏ္ဍာဂုံတော်ကိုမလုံးမရှားဘင်းနဲ့အရိယသံဃာကိုဆိုတာပါ။ဉာဏ်ကြီးနေတဲ့သဘောတရားရှိရ။တဏ္ဍာဂုံကိုစားတဲ့တောက်တဲ့ဥစ္စာကိုမဝေပံမင်းနဲ့မပေးမကံမင်းနဲ့ကြောက်အောင်ပေါ့။မစားဘူးဆိုတဲ့စိတ်မျိုးရမယ်။အဲ့ဒီမျိုးပြည့်တော်လို့ရှိရင်နင်တို့ဘယ်မှာပြောလို့ပြောနိုင်လဲ။တဏ္ဍာဂုံလေးချက်ကွာ။ဘုရားကိုနည်းတဲ့တရားကြီးတရားကိုသင်္ကာကိုကိုစားကောင်းတဲ့ဝိသုတိရှိကိုပြတော်ကောင်းနဲ့ဝေမျှပေးတဲ့ကာလဒေခမဆိုစမ်းတယ်ဆိုတဲ့စိတ်ကအဲဒါဒီလိုနဲ့ပြောရင်ရမယ်ဓမ္မကလည်းငါကပြောသလိုသူချင်းရဲ့ကြီးကိုကိုပန်းကြီးတော့ဖြစ်နိုင်တယ်ဆိုတော့တတ်တော်ကဒီမှာဖြစ်တာတရားနဲ့ကနာမဘုရားတရားအဆုံးပြလိုက်တာဆက်ပါတော့ပေါ့ဒါကြင်ကဘုရားရတော်ကနေတော့မှာတေခဏီအနာဂံတည်ပြီးတော့စိတ်ဓာတ်ကြည့်ကြတာပေါ့ဟုတ်ကဲ့ဆရာအဲ့ဒါဒီစိတ်ဓာတ်ကြည့်ကြတာဟောနေတာထောက်တော့မှာမလို့ဟောတည်ပြီးတော့ပုဂ္ဂိုလ်ပြောတဲ့စကားပါဆပြောတဲ့စကားပေါ့ဟုတ်ကဲ့ဆရာဒါရောက်တော့မှန်တဲ့အကြောင်းကိုသူပြောတာသူပြောတဲ့အင်းမတွေကလာပြောနေတော့ရှေထုတ်ကြည့်ပြောတယ်အဲ့ဒါကိုမိညာမှတ်ကြတာဘုရားကိုမတုံ့နှုတ်ရင်နေရဘုရားကိုဘုရားဖြစ်တဲ့မတုံ့နှုတ်ရင်နေရတန်ခါကိုဘုရားကမြေဝတိတိရှိကိုပြတော်ကောင်းနဲ့ခေါ်လို့ပြီးကြတာမှစမ်းမယ်ဆိုတဲ့စိတ်ကိုဘုရားသာသာမြေရှိရဘုရားကိုဒီလိုရှိလို့ရှိရင်ဖြင့်တဏှုတ်ကြလို့ဆိုလို့ရှိရင်ဘယ်နဲ့စိတ်ချသူရောလူသားတွေမြည်တယ်လူမာကြီးတွေပေါ့ကွာဘုရားကိုဒီလိုလို့နင်တို့တိုင်းနိုင်ငံနဲ့လုံးမြည်လို့ရှိရင်အခုငါကျေဇူးတော်တဲ့နာရကုမတ်တေမြင်တာတဲ့ပုံမြင်မတ်တေစကြဝဠာဆုံးတာဘုရားရှင်ကကြောက်ရမယ်တဲ့ဒါတွေနိစ္စတွေဒါတွေဒုက္ခတွေမမြဲတာတွေတဲ့ဒါတွေကြောက်ရင်နိဗ္ဗာန်သွားမှာတင်လို့ပြောတော့ငါမလိုရင်ဘူးဆိုပြီးတော့ဆက်တမ်းကြောက်အဲ့ဒါဘုရားတမ်းကြတာကိုဇဝင်းနဲ့ဆွတ်ဆွတ်ပြီးဒေသပြောတော့မှမဖြစ်ဘူးတော့ကဒီလိုဒီကလေးကတော့ဟုတ်ပါရဲ့အဲ့ဒါကပြမလာဒီလိုလိုရတယ်အမှန်ဖြစ်တယ်။အဲ့ဒါမျိုးလည်းဖြင့်ခင်ဗျားတဲ့ဒီလိုမျိုးမတည်သေးပါဘူး။ဘုရားပြောနေတယ်တရားတော်။တရားတော်။တရားတော်။ဘုရားလည်းရှိရင်လည်းဘုရားကိုပြောင်းပါ။ဘုရားကိုပြောင်းပါ။အဲ့ဒီဘာလို့ဆိုတော့မှခဏတော့ဒီကဲသိမှမဖြစ်ဘူး။ဘုရားလို့တော့ဘုမတ်ဘုရားရဲ့ဆန္ဒတော်ဟုတ်လား။အဲ့ဒီလိုလို့ရှင်ကိုယ်ကစိတ်နဲ့ကိုယ်ကလာတာလာလို့နော်မှန်ပါဗျာလာလို့မှန်ပါဒီဒီနေ့ပြန်ဒီပြန်မိခမပချမ်းတာလည်းလို့မလားမလားဘူးလားအဲ့ဒါဘာလို့လဲတဲ့ဒိဋ္ဌိလို့ပြားဆိုတာပြားဆိုသွားတယ်ဆိုတော့ဇာတ်ကောင်းတော့ကမြန်မာလူတော့ပြန်ဒီကြောင်းသွားတယ်ဆက်ပါမလားဆက်ပါဒါကြောင့်နာမည်ဘုရားဘာသာဖြစ်အောင်လည်းမင်းကမကျေနပ်ဖက်နဲ့ဘာလို့ကိုယဉ်ကျေးနိုင်ရတဲ့ဘုရားဘာသာရှိတရားကမတုံ့နှုတ်ဝင်ကြီးမှာဘုရားပါဘုရားကံကောင်ကိုဘုရားပါဘုရားကံကောင်ကိုရရှိတယ်နော်ဘုရားပါဘုရားအဲတော့တရားတော်ကနေရာဌာနမှာလဲကိုကြီးမစားဘူးဘုရားကောင်ကဝေဘန်ပြီးကြတာစမ်းလိုက်ဆိုတဲ့ဆေးကခဏခဏပေါ့ဘုရားပါအဲ့ဒီလိုလေးချက်နဲ့ကြီးလို့ရှိရင်ဘယ်နဲ့တန်းလို့ဒီကြီးအောင်လို့ဆိုတော့ဘုရားကဘာမှမဟုတ်ဘူးဘုရားပါကြီးအောင်လို့ဘုရားပါဘုရားဟုတ်လားဘုရားပါလေသရဏဂုံကဘုရားကတရားယဉ်ကျေးနိုင်မှာလေဘုရားပါလားရှင်းတရားကမတုံ့နှုတ်ဘူးရှင်မဘုရားပါလားဆန္ဒကုံကိုဘုရားပါလားဘုရားကောကိုယ်ရရှိရနော်ဘုရားပါလားအဲတော့ဇာတိကံနေရာဌာနမှာလေကိုကြီးမစားဘူးဘုရားကောင်းနဲ့ဝေဘန်ပြီးကြတာစမ်းလိုက်ဆိုတဲ့ရှိကခဏခဏပေါ့ဘုရားအဲဒီလိုလိမ့်ချက်နဲ့ညီလို့ရှိရင်ဘယ်နဲ့တန်းတို့ဒီကြီးအောင်လို့ဘုရားကဘာမှမဟုတ်ဘူးကသဗ္ဗံတရားလို့ပြောတာ
ပေါ့လားပေါ့ပါလေပဒံယောင်ကပဒံယောင်ကလို့ရကြပါပဒံယောင်ကဒီလေးပြီးတော့မြင်ပါဦးမြင်ပါဦးရှင်းမလားရှင်းပါလားအဲ့လိုပြောပြီးတော့မှသူစွတ်တယ်ကြားပါရှင်းပါဘူးသဘောပါဘောပါဘာဖြစ်လဲအော်တို့ဒီကားလဲဆိုလို့ရှင်ဖြင့်အခုချိန်မှာဖြင့်သင်္ကန်းဘောမှာတင်ထားတဲ့မင်းကြီးစီလေးနန်းဒီကသင်္ကန်းရှားလေးပေါ်တင်ထားတဲ့မင်းကြီးစီနန်းဒီလေးဟုတ်လားတောင်းနေရတော့ပဲကြားမှာနှုတ်ရတယ်တောင်းမကြားမှာရှင်းပါဘူးဘောကတဲတယ်ဟုတ်ပါမှန်ပါတယ်အဲ့တော့အခုအဲ့တော့မတည်သေးရဲ့ရှင်ကျဲရင်းရှိမှာဟုတ်လားကြားနေနေအချက်လည်းကြားနေနေအောက်လည်းကြားနေတယ်ကျွန်တော်တော့မှတင်းနေမမြင်သေးဘူးကွာမှန်ပါတယ်မြင်ရလားမမြင်ဘူးတဲ့ဒါကြောင့်ကျက်ရှင်ကိုမကြီးကမင်းတို့ဝါဝါပေါင်းဖြစ်သတိကြီးကတော့ကြောက်တိုင်းဖြစ်ကြောင်းပါလို့သစ္စာတိုင်းမှာခက်လာရတယ်မှန်ပါတယ်ဝါပေါင်းဖြစ်ကိုကြောက်နေတာကျွန်တော်ကလည်းတော့ပြန်လာဘူးမဟုတ်လေတောင်အဲ့ဒါသိသိရှိရလို့ကွာမှန်ပါဘူးကျောက်ဝင်ပြေသွားတော့ဤတယ်နဲ့ဒီကရာအပေါ်နဲ့ဒီကရာဆိုဘယ်လိုလဲတိုက်တိုက်လုပ်သေးရလဲမဟုတ်ပါဘူးအဲ့ဒါကဘာသာပြန်ဒီကပုံကမလုပ်တာဟုတ်ပါဘူးရှင်းပါရှင်းပါအဲ့ဒါကတော့ဒီအခုချိန်မှာသုတ်နေသေးတယ်ဟုတ်ပါဘူးဟုတ်လားဟုတ်ပါဘူးမလုပ်တဲ့နေရာလိုက်တော့မှာဟုတ်ပါဘူးဒါကရှင်းမှန်းကလို့ဒီကိုမလုပ်ဘူးအခုပြောရတဲ့လေးချက်ခါသာသာပြန်ဒီပါမြဲတယ်မြန်မာနဲ့သိချာကြတဲ့ဆိုတာသိတဲ့သူကတေချာဟုတ်တော့တယ်။အဲဒါကြောင့်မိညာတရားမှာကိုယ့်အတွက်သိချာရအောင်အင်းပြောပေးမယ်လို့ရှိတုံးလုံလိုက်ပိုင်ကြီးကတော့မှန်တုံးတယ်ပါဘာဒီချိန်သာရှိတာနော်နောက်တကယ်အိုးသွားမှာတကယ်နာတော့မယ်တကယ်တန်းကြည့်ပြတ်သွားတော့မယ်ဆိုတော့မှဒီပြောချင်မြောင်းတယ်ပါအဲ့ဒါချင်းနော်မရဘူးဒီလိုပဲပြောက်ခပါမှာပါ။အင်းပါဘူး။ဘုရားဘုဟုလက်ဆွဲဒီလက်ဆွဲပြည့်ကျင်လို့ပြည့်သွားကျင်လို့ကွာနဲ့မတတ်နိုင်ဘူး။ဒါပေမဲ့ဘုရားဆောင်မှာပဲပြညာတွေချိတ်ထားရအောင်မယ်။အင်းပါဘူး။လာမယ်။လာပါမယ်။အဲ့တော့အခုချိန်ကောင်းဆုံးမြောင်လို့ထားဖို့။ဟုတ်လား။အခုချိန်ကောင်းဆုံးမြောင်လို့ထားဖို့ဆိုတော့ဇေယျဘုရားလည်းမကြိုက်ဘူးလား။ကြိုက်ပါရဲ့။အဲ့ဒါကြောင့်မနေ့ကငါတို့နေတဲ့ရှင်ကသေရှင်ဆိုတွေ့တယ်။အင်းဆောက်သွားပါပြန်ဆရာမင်းကြီးစီ။အမလေးပါဘူး။တောင်မဲ့လည်းကြာနေနေမြောက်လဲ။ကြာနေတယ်။အင်းကျောက်ပင်ကြီးတို့နင်းနေသေးတယ်လို့မရှိသေးပါဘူး။မရှိပါဘူး။ငါတို့လောက်ထားတယ်ဒီက။ဘယ်အားကိုမှမအောင်ဆိုတော့ဘယ်အားမှအဖြစ်ကြီးတော့အားကိုချင်မရှိသေးဘူး။ကျေးဇူးပါဘူး။ဒီလိုပြန်မှာပဲဆရာကိုရဲ့ရှိတော်တယ်။ကျေးဇူးပါဘူး။ဒါကိုသေချာမှတ်ရတယ်။ရှင်းပါပါရှင်းပါပါဘယ်ရင်ဒီရင်တော့ပါသာဓုသာဓုသာဓု